ူတွေဖောက်ပြန်တင်းကွဲခြင်းတို့ရောက်သွားတယ်။တသက်လုံးယုံကြည်လာတဲ့ယေရှုမဆက်မယုံကြည်နိုင်တော့ဒီယေရှုခရစ်တော်ငါငြင်းပယ်လိုက်ပြီ။ငါဘာသာမဲ့ပဲလုပ်တော့မယ်။ကျွန်တော်ခဏခဏကြားတဲ့အားဖြစ်တယ်။လူကြီးပိုင်းမှာတိတ်မကြားရပါဘူး။လူငယ်လေးတွေလိုက်ပေါ်မှာပြေးရတယ်။ငါပဲဖျားမှာမယုံနိုင်တော့ဘူးတဲ့။တရားမြင့်လက်ဆင်းမကဲနိုင်ငံကြီးအမကောင်းဘာသာမဲ့လုပ်တာပဲကောင်းတယ်ယုံကြည်ခြင်းတွေပြန်ဆွတ်လွတ်သွားတာမထူးဆန်းပါကျန်းစာတွေမှာပါပြတာပါလူတွေကယုံကြည်ခြင်းတင်ပေါ်တွေပြည့်စုံမယ်ယုံကြည်ခြင်းကိုပြန်ဆွတ်လွတ်ကြမယ်နောက်ဆုံးတစ်ချက်ကတော့လိုက်ဆိုရအောင်ဖောက်ပြန်တင်ကွယ်ခြင်းဖောက်ပြန်တင်ကွယ်ခြင်းဆိုဖောက်ပြန်တင်ကွယ်ခြင်းမှာခုနပြောတဲ့ယောက်ျားနေမိမစိတ်ဖောက်ပြန်သွားတာမိမာဒီယောက်ျားစိတ်ဝင်သွားတာเนาะဆိုတော့ဖောက်ပြန်ချင်းဖြစ်တယ်နောက်တစ်ခုကတော့တိတ်ဒီမှာကျွန်တော်ယူဆောင်လာတဲ့တကယ် message ဖြစ်တယ်ကျွန်တော်ဆုံးတတ်တော့မယ်ဒါဖောက်ပြန်တင်ခွဲခြင်းမရောက်ပါစေနဲ့အဲဖောက်ပြန်တင်ခွဲခြင်းဟောပါလေဆိုတော့ယေရှုကငါဆက်မယုံကြည်နိုင်တော့ဘူးပြန်ဆွတ်လွတ်သွားတာဒီခေတ်မှာဖြစ်လိမ့်မယ်တဲ့အထင်မှမပို့မပါပါစေနဲ့အာမင်လူတွေဖောက်ပြန်တင်ခွဲခြင်းတော့ရောက်သွားတယ်တတလုံးယုံကြည်လာတဲ့ယေရှုမဆက်မယုံကြည်နိုင်တော့ဒီယေရှုခရစ်တော်ငါငြင်းပယ်လိုက်ပြီငါဘာသာမဲ့ပဲလုပ်တော့မယ်ကျွန်တော်ခဏခဏကြားတဲ့အားဖြစ်တယ်လူကြီးပိုင်းမှာတိတ်မကြားရပါဘူးလူငယ်လေးတွေလိုက်ပေါ်မှာပြေးရတယ်ငါပဲဖျားမှာမယုံနိုင်တော့ဘူးတဲ့တရားမြင့်လက်ဆင်းမကဲနိုင်ငံကြီးအမကောင်းဘာသာမဲ့လုပ်တာပဲကောင်းတယ်ယုံကြည်ခြင်းတွေပြန်ဆွတ်လွတ်သွားတာမထူးဆန်းပါကျန်းစာတွေမှာပါပြတာပါလူတွေကယုံကြည်ခြင်းတင်ပေါ်တွေပြည့်စုံတယ်။ယုံကြည်ခြင်းကိုပြန်ဆွတ်လွတ်ကြမယ်။ဒါကြောင့်ကျွန်တော်ပြောတာသင်ကေတင်ခြင်းတကယ်ရလား။ကေတင်ခြင်းရတဲ့သူအဆုံးထိခိုင်ခိုင်နေတယ်။ကေတင်ခြင်းမရဘဲနဲ့ကျွန်တော်ပြောပြမယ်။ယုံနာနှစ်ပိုင်းရှိတယ်။ယုံကြည်တာပဲနှစ်ပိုင်းရှိတယ်။ကေတင်ခြင်းရတဲ့ယုံကြည်ခြင်းရယ်ကေတင်ခြင်းမရတဲ့ယုံကြည်ခြင်းမျိုးကပါလေဆိုတော့ဟိုဘယ်သူမှပုတ်ခတ်တာမဟုတ်မကျမ်းမာတဲ့ခါမှာဆူတောင်းတယ်မဟုတ်ဘူးလား။ဒါနဲ့ဆူတောင်းတဲ့ခါမှာမဖြစ်သွားတယ်ကျမ်းမာသွားတယ်ဒါနဲ့ငါယေရှုယုံပြီလို့ထင်တယ်ကေတင်ချင်းရတာမဟုတ်ရလားစားစရာမရှိတဲ့အချိန်မှာဝါငါဆုတ်ပေါင်းလိုက်တာဂလိုရီဆန်တာနေဆန်ရီဖူရောဟာလေလူးယာဖြစ်သွားတာပေါ့ကောင်းပါလေဆန်ရီရသွားတယ်အဲ့ဒီယုံကြည်ခြင်းမျိုးကဖောက်ပြန်တင်ကွဲခြင်းပြန်ရောက်တယ်ဘာလို့လဲသိလားငါရင်တော့ဆုတောင်းတယ်လို့လေဖခင်မပေးတော့ဘူးငါမကျမ်းမာဘူးအရင်တော့ဆိုငါ့ကိုကျမ်းမာစေတယ်ဖခင်ကမကျမ်းမာစေတော့ဖခင်ရောရှိကောရှိသေးရဲ့လားဆိုတာလူတွေအစိတ်ဝင်လာတယ်မယ်ကိုတော့စားစရာမရှိဘူးဆူတောင်းတဲ့အချိန်မှာစားစရာရတယ်ဒါပေမဲ့အခုချိန်မှာဆူတောင်းရင်ဘာလို့စားစရာမရတော့တာလဲယေရှုကောင်းမြတ်တာကိုဟောက်ရဲ့လားအဲ့ဒီယေရှုပြန်ဆုတ်ခွာသွားလိမ့်မယ်အဲ့ဒီထဲမှာမပါပါစေနဲ့အာမင်ကျွန်တော်တို့ချမ်းသာလို့ဘုရားချီးမွမ်းတာမဟုတ်တာဆင်းရဲရင်လည်းဆင်းပဲငါတို့အသက်ပေးပြီးတော့ကားတိုင်းပေါ်မှာယွင်းလို့ပေးတာကတန်နေပြီလေဒါကြောင့်ဒီယွာသားကောင်းကောင်းဆိုတာချမ်းသာမှာကိုရောကိုချီးမွမ်းပါလားကိုရဲ့ယုံကြည်ခြင်းစားစေကာစီနိုင်မှာကိုရောကိုချီးမွမ်းပါလားပြီးတော့ပါလေတိုင်းနေနေနိုင်မှာချီးမွမ်းပါလားဒါဆိုရင်ဟုတ်တဲ့ဘူးလေအိုးချမ်းသာတဲ့ခါမှလည်းချီးမွမ်းတတ်တယ်လို့ဒုက္ခရောက်တဲ့ခါမှလည်းချီးမွမ်းလိုက်ပါโอเคနားပြီကိုရောရှင်ဟာတည်ရဲ့ယုံကြည်ခြင်းကိုအမြဲစမ်းစစ်နေတဲ့တည့်ရုံကြည်ရှိအောင်စစ်နေအစဉ်ပြေလို့ဖျောက်ချင်းမွမ်းလာလားကျမ်းမာနေလို့ဖျောက်ချင်းမွမ်းလာလားဖျားနာသွားရင်တင်ဖျောက်ဆက်ချင်းမွမ်းပါလားကျွန်တော်ကတော့လေသက်ဆုံးနိုင်အောင်ဖျောက်ပဲချင်းမွမ်းကိုကိုယ်မယ်အာမင်ကျွန်တော်ကလေကားမစီးရလဲနေပါစေအိမ်မရှိလဲနေပါစေကွာနောက်ဆုံးလိုက်ကခတ်တော့မရှိလဲနေပါစေအဲ့ဒီဖျောက်ပဲကျွန်တော်ချင်းမွမ်းမှာဘာလို့လဲတင်လားအသက်ပေးတာကတန်နေပြီယေရှုရတာကတန်နေပြီပြောရအောင်ယေရှုရတာကတန်နေပြီအာမင်အာမင်ကားတိုင်းပေါ်မှာအပြစ်ကျွေးတော့ဆက်တယ်ထာဝရငရေကနေရွေးထုတ်ပြီးတော့ထာဝရကောင်းကင်ပေါ်မှာတွားရတယ်ခွင်းတန်နေပြီလောကစည်းစိမ်ပါတခုမှမရှိနေပါစေမြေကြီးပါနာပါတခုမှမရှိနေပါစေယေရှုရတော်ကတန်နေပြီဘယ်တော့မှဖောက်ပြန်ပျက်စီးခြင်းတော့မရောက်ရဘယ်တော့မှဖောက်ပြန်တင်ကွေးခြင်းတိုင်းမှာမပါနိုင်ဘူးဒါပေမဲ့ဒီခေတ်မှာလူတွေကဖောက်ပြန်ပျက်စီးခြင်းအများကြီးရောက်သွားလိမ့်မယ်ဒီအတင်းတော်မှာမရှိပါစေနဲ့ကွန်ထရိုးလေးဘုရားကြောင့်ပါလို့မလားလေရှာရဲရှာပြောပြောနေလည်းဖေဟောက်ကောင်းဟောက်ရလားဆိုင်ကလေးဝဲထားဆိုင်ကရတို့များခိုးပြီဖေရလည်းမဆောင်ရှောက်ဘူးငါဖေမယုံတော့
No, chanda ma chima ma la guang tune. Saike sena ma chima ma la. Kukuku piang me. Amen. So no, chano bong le piya chene. Okay. Nyama pi ma pao piang tingkwe chen yao le tu te yao si le. Ara tu na mea, dokta pa yin su lo ko le. Jabu la. Te yo sao nui nui mu ti la. Ti le. Nui nui mu ye ta ka pa yin su piya le. Dokta pa yin su piya le. Tua yin ya bongta ba ta piya le. Bongta ba ta ni piro tua. Piang le tua la. Kriyan te yao ho siya piya ko. No, Korean to your horse, you got it. Don't be a young lady. Oh, Pobian, they question. Who is she? Who is she? The Taguli. Who is she? Do you shoot to my young teachers or a teacher machine? Young teaching can't come on my machine. Deep here, come here, oh, yeah, I think I'll have a whole hole. I'm going to have a deal over it. But even my hole, to not be a mission. No, don't tap my souls or high. You ain't getting two hole, and I'm going to get into my yabu.那我送教了把片的时候到大半数的地格容易的嘛。啊你妈你妈你妈到大半数的过来。对那没记得。他给他看的话 ,Korean 的要好些片的。那地格容易的格容。那后边的要讲我就来讲了三遍我们的泡片的过程片的也许过片年百千片的也许片送了多来多的片的。所以我爱到大半数啊也许过那是มาโยนายโนบุเยชูอาจารย์เนี่ยสัมบ่โหนายโนบุเฮ่เลยอายุโลเบ้งาบาตาเบ้งาเปลี่ยนตัวเมย์เปลี่ยนตัวเลยส่วนนอกเตียวก็รอที่เพชรเบ้มากีตาร์เล่นได้ไกลเนี่ยมีอะไรไม่ได้เออที่กีตาร์ไกลเนี่ยตัวตัวนั้นไม่เป็นตัวเลยส่วนมาร์ติซัมซอนลูกคนเลยมาร์ติซัมซอนส่วนใหญ่ตัวครีเอทดีไวเลยครีเอทแต่เชื่ออุตส่าห์เนี่ยจะรอดูว่าแต่เชื่ออุตส่าห์เนี่ยตัวแต่เชื่อสูญสูญอุตส่าห์ยินอุตส่าห์ยินเนี่ยนอกเนี่ยจะรอพับย้อนเลยส่วนงาเยชูไม่ยอมรอดเลยพระเจ้าเลยมาถวายรอดเลยแต่แกเชื่อบาลูเลยไม่ต้องอายัดใส่พิซซี่ในบีเฮ้เลยเยชูสอดแต่แกกำมีดเอาห้องมาห้องเย็นอะไรทุ่งซ้ำบ่ลูรีโดโดดาเต็กทุ่งซ้ำเลยทุ่งเนี่ยพี่เอาเลยตัวเลยเข้ามาเฮ้แต่เดินซาลุยมาฮัลโหลเฟซบุ๊กลุยมาไอ้เนี่ยสูรพี่เอาเลยตัวเลยเข้ามาลูรีอย่างอ่างโอเลยเฮ้ตุยงจีเชียงตุเปลือกสุดเลยตัวอะไรมาอ่างโอบ้านเนี่ยเยชูเปลี่ยนตาบ่คริสต์เปลี่ยนชั่วละคันนี้ดูเรียบพบเห็นติงกุ้ยเชียวเด้เดียวหัวเสียติ๊กติ๊กเช่แต่เจ้าจะนอนรู้มาจีเลยคริสต์โอเบจีอเมนสู้มาสู้สู้รอก้องก้องฮะฉันทำมากรักกับชิมว่ามาสู้ในเรื่องตัวมันจะเก่งพยายามชิมว่าชิโนกว่าเยชูไม่ยอมชิโนเลยจะไม่รู้เรื่องเลยเด้เนี่ยมาเบียสู้รอเรื่องพี่ลานายเนี่ยเนี่ยมาเบียเดียวหัวเสียที่เดียวหัวเสียอเมนอเมนกันยังใจละขนาดไหนรอที่เดียวหัวเสียเยชูไม่ยอมเนาะแต่เดี๋ยวนี้จ้าอย่าเล่นไหมจ้าเนี่ยเวลาส่วนจ้าเนี่ยเป็นขมย่าเนาะด้านที่พอจ้าจ้าเนี่ยตัวเป็นพี่เด็กเราจะไปส่งน้ำมันจิตยาหัวเสียพี่เด็กตัวเป็นอะไรกีตาร์ดีเนี่ยตัวส่วนพยายามจะช่วยยืนอย่างตัวเนี่ยตัวยันน้ำมันจิตเนี่ยน้ำมันจิตเนี่ยตัวเรามุติตาละมุติมาตายจิตเส้นส่วนเนี่ยตัวเราเลยไม่เอาไปมาสาวสาวเป็นลูกพี่มันเลยมาสาวเลยดีสักอะไรยันจ้าเสียจนะสิ่งที่เราข้าจอมเยซูมาส่วนเราภาษาเนี่ยไม่สวยอาเมนแต่จงเนี่ยเรื่องโลกอะไรขณะจัดดูข้าจอมทาวรากาลาจอมมาเลบานเนี่ยถ้าพี่เห็นเนาะแต่ขณะเลี้ยจงเนี่ยเสียดูข้าจอมทาวรากาลาที่เขาเนี่ยเดี๋ยวพยายามมาเลี้ยมีบาสเนี่ยอาเมนดูข้าสุดเลยอยากขณะเลบานญาติสุดขณะเลบานนั่นเองยันติดตัวส่งจูเลยทำไมญาติเลี้ยวพิจารณาเนี่ยพยายามสู้ระดับเช่นเนี่ยทาวรากาลาที่ติ้งกูเกาจีไปไหนเนี่ยท่าว่าสุดละโอ้สมมติติ้งกูเกาเก็บปุ๊บไปไม่พยากรขนาดตาโลกาสิ่งยันเช่นจะไม่เลี้ยมีภาษาเลยแต่ช่วงที่เนี่ยไม่ใช่ชาวเราแล้วกูรู้จังว่าสิ่งยันเนี่ยกูรู้ชีวะไหมฉันได้เลยกูรู้ชีวะไหมสุดท้ายนั่นเลยจังจ่าเลยมีอะไรนั่นเลยพิมพ์มาลาบูแต่ไม่กูรู้สู้มาเจอสิบุสุดละยอมเนี่ยอาเมนสรุปกูรู้ยังเชื่อสุดละจังว่าตัวเราเนี่ยฮับกูกูจะเชื่อใจติโมธีพันธ์เป็นมาบุญยาเจเจเลสุยงติโมธีพันธ์เป็นมาบุญยาสบิเป็นมาตียาตันลุยเป็นเจสุกุโยเลยุยมาขยาเลโรดีอตินังกุมาเบยาตูชะไนตูกุมยุยจิงกุมไนนัวมาชียาโยเลเสียบามาชีตูโตเลทาวะพยาไนงาวะเมี่ยวยุยငါကိုကဲတင်တော်မူသောဘုရားသခင်ကိုမျော်လင့်လျက်ရွှင်လာမည်ဒ
ဒီထဲမှာပါပြောလဲနွားတင်းကုန်းမှာတော့မရှိဘူးတိုးချက်မှာတိုးမရှိဘူးစပစ်ပြန်နေစပစ်တီးမထောလဲရနေပါတင်းနာမှာမျောလင်းစရာမရှိတော့ဘူးတဲ့ဒါပေမဲ့ကျွန်တော်တို့ဖျားစီမှာ19ကိုယ်နေအောင်ငေါ့ကဲတင်တဲ့အဲ့ဒီဖျားတခင်မှာချီးမွမ်းမယ်ငေါ့အပင်ငရဲညီရွေးလုံးတဲ့ဖျားကိုချီးမွမ်းမယ်အာမင်ယောဘကဲတို့တစ္ဆာနဲ့ဖျားချီးမွမ်းရအောင်ယောဘဆိုတဲ့သူကနေ့တိုင်းဖျားတခင်ကိုချီးမွမ်းတယ်ချီးမွမ်းတယ်ချီးမွမ်းတယ်ဒါနဲ့စာရန်ပါပြောလေတဲ့လားကိုရောတဲ့ချီးမွမ်းအားရှိမှာပေါ့သူကဒီလောက်ကောင်းချီးရနေတာချီးရန်သူဘုဆားရရလဲရှဲဒီလောက်ကောင်းချီးရနေတာကိုရောချီးမွမ်းအားရှိမှာပေါ့တဲ့သူသာဆင်းရဲချီးပါလားကိုရောစွန့်ခွာသွားလိမ့်မယ်ဆဲတော်ဆဲပြီးတော့စွန့်ခွာသွားလိမ့်မယ်ဆန်းချီးလိုက်တယ်ဒါနဲ့စာရန်ဖြတ်စည်းပလိုက်တယ်ယောဘရဲ့ဟာလာရွှေငွေဥစ္စာအိမ်တိုက်အင်ဂျီအကုန်မိထဲပါသွားတယ်ဒါနဲ့ယောဘမလုပ်တဲ့တဲ့ယောဘဘာလုပ်နေတယ်လဲဆက်ချီးမွမ်းနေတယ်ကိုတော့ပေးတယ်ကိုတော့ရုတ်သိမ်းတယ်ကိုတော့ဘုန်းကြီးပါစေခတ်သိမ်းတော့ရကိုတော့အထင်းနေလာတယ်ကိုတော့စီပဲပြန်သွားတယ်ဆိုရင်ကိုတော့ပဲဆက်ချီးမွမ်းနေမယ်အာမင်အာမင်တလောက2021ပြီးခဲ့တဲ့နှစ်မှာချင်းပြည်နယ်မှာအကြီးကျယ်စစ်ပွဲဖြစ်တယ်လက်နက်ချီးတွေနဲ့ထုတယ်တုံးထက်တိုက်ဆောက်ထားတဲ့မျိုးသမီးချင်းတုံးထက်တိုက်ဆောက်တကယ်ရှယ်နော်အောက်ဆုံးကဆိုင်ခန်းမြင်းကြီးထပ်မှာတုံးထက်တိုက်အရန်ချမ်းသာတယ်ဒါနဲ့တနေ့ထဲမှာပဲဟာလာလက်နဲ့ချီးကြလို့တဲ့သူ့အိမ်ကြီးအကုန်မိထဲပါသွားတယ်မိထဲမှာအကုန်လောင်ကျွန်းသွားတယ်ပြာဖြစ်သွားတယ်သူ့ရဲ့အိမ်ကြီးကဒါနဲ့သူ Facebook ကနေပါရေးလဲဆိုတော့ပါတက်တဲ့ခါနေဆိုတော့ကိုရောက2000ခုနှစ်မှာဒီအိမ်ပေးတယ်2021မှာဒီအိမ်ကိုရုပ်သိမ်းတယ်အနှစ်20လုံးလုံးပိုင်ဆိုင်ခွင့်ရခဲ့တယ်အနှစ်20တော့ကိုရောကိုယေရှုတင်တယ်ကိုရောဟာလေလုယာအဲ့လိုချီးမွမ်းခြင်းမျိုးတင်ဖြစ်တင်တာအဲ့ဒီနေရာမှာဖြစ်ရောအဲ့လိုချိန်မနိုင်ဘူးလားပြောတော့နိုင်ရင်နိုင်ပါချီထောက်ခဲ့မပဲတော့ပါဆိုခုတော့မီးလောင်သွားပြီဒီဖယားအလကားဖယား꽌လဲမ꽌ကဖယားမကုန်း꽌တော့ကွာဆွလို့မလားချင်းပြည်နယ်မျိုးသမီးတော့ကိုတော့လည်း2001မှာကိုတော့ပေးတယ်2021မှာကိုတော့ရုပ်သိမ်းတယ်20တိုက်တိုက်ပိုင်ဆိုင်ခွင့်ပေးတဲ့အတွက်ကိုတော့ယေရှုတင်တယ်ကိုတော့ဘုန်းကြီးပါစေဖယားတိတ်ကောင်းမြတ်တယ်အာမင်ပိုင်ဆိုင်နာတွေစွန့်ခွာသွားတယ်ပိုင်ဆိုင်နာတွေအလုံးစုံမိထဲလောင်ကျွမ်းတယ်ဒါမဲ့ဆက်ချီးမွမ်းတယ်ယောဘလည်းထိုနေ၎င်းပဲအခုမိထဲမှာအကုန်ပါသွားတယ်သူ့ရဲ့သူ့နွားဆိတ်သူ့ရဲ့အိမ်ကြီးအကုန်မိထဲပါသွားတယ်ဝမ်းနဲ့ချီးခွဲခြင်းမျက်ရည်တွေချာထဲနေသူဖျောက်ချီးမွမ်းတယ်ကိုတော့ပေးတယ်ကိုတော့ပြည့်ယုံတိန်တယ်ကိုတော့ဘုန်းချီးပါစေဟာဆော်လားစိတ်ဆိုးပြီသူမျောလင့်ထားသလိုမဖြစ်ဘူးဖျားစီပြတ်သွားတယ်ဖျားတွေးပြီမလားဆာရန်ယောဘပစ္စည်းရလို့ချီးမွမ်းနေတာမဟုတ်ငါ့ကိုချစ်လို့ချီးမွမ်းတာအာမင်ပစ္စည်းရလို့ပစ္စည်းပေါ်မှာကျွန်တော်တို့ချီးမွမ်းတာမဟုတ်ကျွန်တော်တို့ကေတင်နဲ့ကေတင်ရှင်နှလုံးသားနဲ့ချစ်လို့ချီးမွမ်းတာပဲဖြစ်ရမယ်အာမင်ဒါနဲ့စာရန်ပါဆက်ပြောလေတလားကိုတော်ရဲ့သူ့ရဲ့ပိုင်ဆိုင်မှုတွေတော့မိထဲလောင်ကျွမ်းတာတော့မှန်ပြီဒါမဲ့ तू ကျမ်းမာတယ်လေကျမ်းမာတော့ဟာလေလုယာအော်နိုင်ကောင်းရှိတာပေါ့ချီးမွမ်းနိုင်ကောင်းရှိတာပေါ့ तू သာဖြားကြည့်ပါလားလေ तू သာယောဂဝင်ကြည့်ပါလားလေကိုတော်ဆက်ချီးမွမ်းမှာမဟုတ်ဘူးလေလမ်းကြည့်လိုက်လေစာရန်ယောဘကယုံတယ်ကျွန်တော်တို့ဖယားကိုယုံတယ်ဖယားကိုအတင်းကိုယုံရဲ့လားဖယားယောဘကိုယုံတယ်အဲ့ဒီခါမှာစာတန်ဝင်လာတယ်ယောဘဘာဖြစ်သွားလဲထင်လဲဘယ်သူသိလဲမဖို့ဖို့သိလားမဖို့ဖို့သိလားမသိဘူးနော်ဖြုံးပြောင်းတယ်ယောဘလည်းဟိုးကောင်းကနေချီအစုံအနာစိန်တွေကြီးပဲပေါက်တာဒီလိုအင်းကြီးလည်းဝင်လို့မရပစိုးတော်ဝင်လို့မရနောက်ဆုံးသူကိုတော့လုံးနဲ့ပဲမှာတော့ထိုင်နေဆိုတဲပေါ်မှာအရင်နာချင်ရတယ်ချီ꽌ရတယ်ပါချောင်းလေးဆိုတော့နားမလည်နိုင်ဘူးဒါပေမဲ့နားမလည်နေကိုတော့ဆက်ချီးမွမ်းနေမချမ်းမလည်းကိုတော့ဒါချီးမွမ်းနေမဲ့သူပါကိုတော့ပိုက်ဆိုင်တော့ဘာတစ်ခုမှမရှိဘူးတဲပေါ်မှာကျွန်တော်ရောက်နေပြီဒါပေမဲ့ကိုတော့ဆက်ချီးမွမ်းနေမဲ့သူပါအဲ့ဒါတစ္ဆာနဲ့ကိုကိုွယ်တာဖြစ်တယ်လိုက်ဆိုရအောင်ဘုရားသခင်ကိုကိုကိုွယ်တော်သူရှိသမျှသည်နာဝိကင်းနဲ့၎င်းနာပြီးတစ္ဆာနဲ့၎င်းအိုးကိုကိုွယ်ရမည်အာမင်နာဝိကင်းနဲ့၎င်းတစ္ဆာနဲ့၎င်းကိုကိုရမယ်။ဒါဆိုရင်အချင်းတို့ဒီအဆုံးတိုင်အောင်တည်ချင်။အဲ့ဒီအချင်းတို့ဒီတင်ဖြစ်ပါစေ။အဆုံးတိုင်အောင်တည်ချဖို့ဘုရားလိုတော်ရှိတယ်။အာမင်။နောက်ဆုံးတော့သမိတ်လက္ခဏာတွေကပို့ပြီးတော့ဆိုးသွားလာမယ်။လာမယ့်2023ကျရင်ပို့ကောင်းလာမှာပါလို့ဟောတဲ့တရားဟောစရာတင်းတို့လိမ့်နေတာ။တမန်ကျမ်းစာတိုင်းဟောရမယ်ဆိုကဘာမကြီးကပို့ဆိုးလာမှာ။ကိုယ်စင်းတော့လည်းပို့တက်လာမှာ။စန်တအဲ့ကိုတသိန်းနဲ့ဝယ်ရတဲ့ကျတဲ့တဲ့ခရောက်လိုက်မယ်ဒါပေမဲ့အစွန်းတိုင်အောင်ဖျောက်ကိုကိုွယ်ပါကိုတော့စားစရာမရှိတော့ရတယ်ဆံပြုတ်တော့ပြီးကိုတော့ကိုကိုွယ်မယ်ဟာလေလုယာကိုတော့စားစရာဆိုင်ကယ်မရှိရတယ်လမ်းလျှောက်ပြီးတော့ကိုတော့ဘုရားကြောင့်ထိသွားမယ်ဟာလေလုယာအဲ့ဒီသလုံးသားနဲ့ဖျောက်စားကိုကိုွယ်ရအာမင်အချင်းတို့ဒီအစွန်းတိုင်အောင်တည်ကြည်တယ်အဲ့ဒီတည်ကြည်တော်သူတွေဘုရားရှာနေတယ်
အာမင်ဒီနောက်ဆုံးသောကာလရဲ့နောက်ဆုံးသမိလက္ခဏာတော့ဖောက်ပြန်တင်ကွယ်ခြင်းဖြစ်တယ်အဲ့ဒီထဲမှာတင်မပါပါစေနဲ့ခဏလောက်မတည့်ရရအောင်ရှင်ဆုံးဖြတ်ရပေါ်မထောက်တော့